19ကြိမ်မြောက်ကရင်မျိုးသားအစည်းအရုံး KNU ကွန်ဂရက်ပြီးထုတ်ပြန်ချက်ထဲမှာပါတဲ့အချက်တွေဟာအပြုတ်ဘောမဆောင်ပဲ NC ပြဋ္ဌာန်းချက်ကိုဆန့်ကျင်ပြီးထိတ်တန့်ရင်ဆိုင်မှုလမ်းကြောင်းကိုဥတီနေတယ်လို့စစ်ကောင်စီကဆွဆွဲပြောဆိုလိုက်ပါတယ်။ဒီအကြောင်းအပြည့်စုံကိုကိုစိုးဘွေးကတင်ဆက်ပေးထားပါတယ်။စစ်ကောင်စီရဲ့မျိုးသားညီညွတ်ရေးနဲ့ငင်းချမ်းရေးဖော်ဆောင်မှုညှိနှိုင်းရေးကော်မတီကမေလ9ရက်နေ့ကထုတ်ပြန်ပြောဆိုလိုက်တာဖြစ်ပါတယ်။ KNU ရဲ့19ကြိမ်မြောက်ကွန်ဂရက်အပြီးမေလ9ရက်နေ့ကထုတ်ပြန်ချက်ထဲမှာ KNU ကအမျိုးသားအစည်းအရုံးဟာမဟာလူမျိုးကြီးဝါဒနဲ့စစ်အာဏာရှင်စနစ်ကိုဆက်ကျင်တိုက်ဖျက်ပြီး Federal Democracy ပြည်ထောင်စုပေါ်ပေါက်ရေး Democracy ရေးအမျိုးသားဒန်းတူရေးနဲ့ကိုယ်ပိုင်ပြန်ထမ်းခွင့်ရရှိရေးအတွက်တိုက်ပွဲဝင်နေကြတဲ့တိုင်းရင်းသားတော်လှန်ရေးအင်အားစုတွေ Democracy အင်အားစုတွေလူဒေသအသီးသီးနဲ့အတူလက်တွဲညီစွာပူးပေါင်းပြီးကြိုးပမ်းဆောင်ရွက်သွားမယ်ဆိုတဲ့အချက်ဟာ NCA ပြဋ္ဌာန်းချက်တွေကိုဆန့်ကျင်ပြီးထိတ်တိုက်ရင်ဆိုင်မှုလမ်းကြောင်းကိုဥတီနေတယ်လို့စစ်ကောင်စီကပြောပါတယ်။ KNU ဘို့ပြောရေးဆိုခွင့်ရှိသူပရိုဆော့ကလစ်စကအခုလိုပြောပါတယ်။ကျွန်တော်တို့လည်းလက်တွဲဆောင်ရွက်မဲ့လူတွေကတော့သူတခင်ကျွန်တော်တို့လိုမျိုးကောကဒီစိနေခံလူဒန်းသားတွေအုပ်စုတွေအဲနောက်တိုင်းသားညီကိုတွေဆရာနာရှင်ကိုလက်မခံတဲ့ဟိုကျွန်တော်တို့တိုင်းသားညီကိုတွေတော်လည်းရေးအင်အားစုတွေအားလုံးကျွန်တော်တို့ဆွေးနွေးပါဖြစ်တယ်။အဲကြောင့်မို့ရှေ့ဆက်ဒီကွန်ဂရက်ဆက်ကွန်ဂျင်းနောက်ကွန်ဂရက်ပြည်နောက်မှာဒီလိုပဲဆက်သွားဖို့ဒီလိုအစုဖွဲ့တွေနဲ့ကျွန်တော်တို့ဟိုဆန္ဒရှင်တွေကျွန်တော်ဆက်ကျင်သွားဖို့ဆိုတာကိုထိကြဆုလို့လာဖြစ်ပါတယ်။ဒါအပြင်ကွန်ဂရက်ကမဟာလူမျိုးကြီးဝါဒနဲ့ဆန္ဒရှင်စနစ်ကိုတိုက်ဖျက်ရေးဖက်ဒရယ်ဒီမိုကရေစီစနစ်ထူထောင်ရေးကရင်အမျိုးသားတို့ရတင်ရထိုက်တဲ့အမျိုးသားဒန်းတူရေးနဲ့ကိုပိုင်ပြတ်တန်းခွင့်တွေရရှိရေးအတွက်ချမှတ်ထားတဲ့အခြေခံလမ်းစဉ်လုပ်ငန်းစဉ်နဲ့ရှစ်လုပ်ငန်းစဉ်တွေအတိုင်းကရင်တမျိုးသားလုံးနဲ့အတူတကွာရက်တိလှုပ်ဆောင်သွားကြဖို့တန်ဋိဌံပြုခဲ့ကြတယ်ဆိုတဲ့အချက်ဟာလည်းထိတက်ရင်ဆိုင်မှုလမ်းကြောင်းကိုဦးတည်နေတဲ့အချက်ဖြစ်တယ်လို့စစ်ကောင်စီကဆိုပါတယ်စစ်ကောင်စီကအဲ့လိုပြောနေပေမဲ့လည်း KNU ကတော့ကွန်ကရစ်ကချမှတ်ထားတဲ့ရှေ့လုပ်ငန်းစဉ်အတိုင်းလှုပ်ဆောင်သွားမယ်လို့ပဒိုဆော့ကလက်စေးကပြောပါတယ်တက်လာတဲ့ခေါင်းဆောင်တွေရဲ့အနေကအရာတော့လည်းကောင်းကျွန်တော်တို့ရဲ့လက်ရှိရှေ့လုပ်ငန်းစဉ်ရတော့လည်းကောင်းကျွန်တော်တို့ကကျွန်တော်လိုချင်တဲ့ဖက်ဒရယ်ဒီမိုကရေစီရရှိဖို့အတွက်ကိုဒီဇိုင်းမမတ်ရရှိဖို့အတွက်ဒီဇိုင်းမမတ်ကြီးကဆောင်ရွက်တော့တယ်လို့နောက်ပြီးတော့စူးစမ်းဆောင်ရွက်တဲ့နေရာမှာလည်း PM ကွန်ရက်ကချမှတ်ထားတဲ့လုပ်ငန်းလမ်းစဉ်တွေအတိုင်းလေးလက်ညှိုးချက်အတိုင်းကိုတက်စီမတိုင်းမဲ့ကျွန်တော်တို့ဆက်လက်ဆောင်ရွက်သွားမယ်ထိတက်ရင်ဆိုင်မှုလမ်းကြောင်းကိုဦးတည်နေပေမဲ့လည်း NCA ပြတဲ့ချက်အတိုင်းတိုင်းသားလက်နက်ကိုင်အဖွဲ့အစည်းတွေနဲ့တွေ့ဆုံဆွေးနွေးမှုကိုလမ်းဖွင့်ထားစေဖြစ်တယ်လို့စစ်ကောင်စီရဲ့အမျိုးသားညီညွတ်ရေးနဲ့ငင်းချမ်းရေးဖော်ဆောင်မှုညှိနှိုင်းရေးကော်မတီကပြောပါတယ်စစ်တပ်ကအာဏာသိမ်းပြီးနောက်တမဒဦးသိန်းစိန်အစိုးရလက်ထက်ကလေးကတိုင်းဒေသလက်နက်ကိုင်အဖွဲ့အစည်းတွေနဲ့လက်မှတ်ရေးထိုးထားတဲ့တနိုင်ငံလုံးပြစ်ခတ်တိုက်ခိုက်မှုရက်စဲရေးဆိုင်ရာသဘောတူစာချုပ် NCA အကောင့်ထံမှဆိုင်ရာလုပ်ငန်းစဉ်တွေလည်းရန်တန့်သွားခဲ့ရတယ်လို့တိုက်ပွဲတွေလည်းပုံမပြင်းထန်စွာဖြစ်ပွားလာခဲ့ပါတယ်ပြင်းထန်လာတဲ့တိုက်ပွဲတွေကိုရှော့ချဖို့နဲ့နိုင်ငံတကာမျက်နှာစာမှာပြန်လည်အတိမတ်ပြုခံရရည်အတွက်စစ်ကောင်စီကငြိမ်းချမ်းရေးတွစ်ဆုံဆွေးနွေးပွဲတွေကိုလှုပ်ဆောင်နိုင်ဖို့ကြိုးပမ်းခြင်းသာဖြစ်တယ်လို့တော်လှန်ရေးအင်အားစုတွေနဲ့တက်ကြွလှုပ်ရှားသူတွေကပြောပါတယ်